အမောရောဒီကုတီရွာလေးတော့မဟုတ်လေဆက်တိုက်ရွာလေမုန်းငရေရွာရပ်ပတ်တိရွာလေတော့မဒီမုန်းငရေရွာကိုဆက်တိုက်ရွာပဲဒါရပ်ပတ်တိမှာတော့ဒီမကျော်တော့ဖတ်တို့ဒီနေတော့အောင်ရပ်ပတ်တိမှာရှာတော့ရေကြီးနေပြီပေါ့လေရေတောင်တောင်တောင်ကနေဘူးလို့ပြောကြတယ်ကုကျင်လဲဒါရေကြီးမဲ့အရှင်တွေမှာရှိတယ်ပေါ့လေဒါမိုတာကိုရှောင်းမှာလဲဟိုဟာဒီရှောင်းပြအပကပါလာတဲ့တောင်ကြရေပေါ့တောင်ကြရေကဟိုဟာပါရင်လ
ကျွန်တော်ရှိမယ်နော်တော့အောက်ရှိမယ်နောက်ဘယ်နေရာကျန်တာတော့သိနေပြရသေးကိုရေကြီးရဲ့ရှင်ကတော့ရှိတယ်ပေါ့ရှိတယ်စက်ပြီးဒီတင်ရောက်လာရင်ရေကြီးရဲ့ဒီမှာရှိနေမှာရှိရပေါ့